ဖန်စီတရားဆွဲဆိုခင်နေရတဲ့အမ်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်နဲ့စာရေးဆရာဝေဟင်အောင်တို့နှစ်ဦးကို18ကြိမ်မြောက်ရုံးချင်းအဖြစ်ဇူလိုင်လ16ရက်နေ့ကစစ်တွေခရိုင်တရားရုံးမှာရုံးထုတ်ဆစ်ဆဲခဲ့ပါတယ်။အစိုးရရဲ့ဆွဆွကျစ်တွေဟာဟောပြောခဲ့တာတွေနဲ့ကွဲလင်းနေပြီးတရားဆွဲဆိုမှုပြုလုပ်ရမှာပြည်နယ်အစိုးရရဲ့သဘောထားတစ်ခုတည်းနဲ့ဆွဆွထားခြင်းသာဖြစ်ပြီးတက်မတော်နဲ့ပြည်ထောင်စုအစိုးရတို့ရဲ့သဘောထားတွေမပါရောက်ဒေါက်တာအေးမောင်ကရုံးထုတ်မှာပြောကြားခဲ့ပါတယ်။အခုရေးတွေထွက်ဆိုတာတွေအားလုံးဟာနော်ပတ်တန်းရေးလာတာတွေအားလုံးကိုနော်တရားရုံးမှာဖတ်ပြတာတွေလုပ်နေတယ်အဲ့ဒါဟာတက်တက်ခံဥပဒေနဲ့မြောက်မြောက်ကိုမြန်မာတိုင်းငံလုံးမှာရှိရရှင်းနေတွေနော်တရားသူကြီးတွေသုံးသပ်နိုင်အောင်ကျွန်တော်ကတင်ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီလောက်ဆရာဖားတို့ကနောက်ဆုံးသွားတယ်အဲ့တော့ကျွန်တော်ဆရာတာကြည့်တယ်တက်ကမပါဘူးပြဿနာမှာဒီတော်စုဆိုတာမပါဘူးပြည်နယ်အစိုးရတစ်ခုလေးကလုပ်တယ်ဆိုတာမျိုးကိုကျွန်တော်တို့နားလည်တယ်အဲ့ဒါလေးကိုရင်းမြစ်ဆောင်2018နဲ့ကျွန်တော်တို့စီဝေးဆုံးဖြတ်ချက်ရတရားစွဲရဆိုတာလေးကနော်ကျွန်တော်တို့သဘောပေါက်ပါဟုတ်ပြီနော်ဟုတ်ကဲ့နော်ဒါအပြင်အဲ့ဒီအမှုနဲ့ပတ်သက်လို့တရားလိုတည်တည်တွေအဖြစ်တင်ပြထားတဲ့အထက်ကစစ်ဘက်ဆိုင်ရာသတင်းတပ်ဖွဲ့ဖြစ်တဲ့ဆိုင်ရဘကတည်တည်မလိုက်ဖို့ညှင်းဆိုလိုက်တာပါလက်ရှိမှာတရားလိုတည်တည်ဖြစ်တဲ့ရဲတပ်ဖွဲ့ဝင်တွေကိုစစ်ဆေးတဲ့အခါမှာရဲတပ်ဖွဲ့ရဲ့ဆောင်ရွက်ချက်တွေကိုထွက်ဆိုမှုတွေပြုလုပ်ခဲ့တာကြောင့်ရှင်းလင်းတွေအနေနဲ့အမှုတွေရဲ့ရပိုက်ခွင့်တွေကိုဥပဒေလမ်းကြောင်းကနေရှောင်းလေးတင်ပြတော့မှာဖြစ်ပါတယ်။ဟိုဒီနေ့တက်တဲ့တယောက်စစ်တယ်။သုံးမှုစလုံးတော့ပုံတက်တယ်ပေါ့။ဆိုတော့ဟိုဟာစစ်တက်တဲ့ကတော့တက်ချက်အောင်တာထွန်းစရာဒါစစ်တယ်။ဆိုတော့ဟိုဟာသူရဲ့ထွက်ဆိုချက်ကတော့ပုံမှန်တိုင်းပါပဲနော်။ဒါဟိုဟာသူတို့ဟိုရေးတက်ပွဲရဲ့ဆောင်ရွက်လုပ်ဆောင်ချက်ဆောင်ရွက်ချက်တွေကိုသူဖက်ဆိုတော့ကြတာဥပဒေကြောင့်ကျွန်တော်တို့ကတော့ဟိုဟာပေါ့လုံးစရာရှိတာပေါ့နော်6လေးတင်ပြစရာရှိတယ်ကျွန်တော်6လေးတင်ပြတော့မှာပဲနော်ကျွန်တော်ဟိုဟာစောစောပြောသလိုပေါ့ဆိုတော့ဟိုဆုံပြဲမဲ့ပိုင်းတော့အတရားရုံးပိုင်းပဲနော်တရားရုံးကဘယ်လိုဆုံပြဲမဲ့ဆိုတော့ကိုကျွန်တော်တို့ကပြောပိုင်ခွင့်မရှိဘူးနော်ဒါအပြင်ဒေါက်တာအေးမောင်ကရုံထုတ်တဲ့အခါမှာလုံချုံရေးတာဝန်ကြားတဲ့ရေးတွေပဲဝိုင်းရင်ပေးကြဖို့နဲ့အရေးသဟန်ဆောင်ပြီးမဝိုင်းရင်ကြဖို့အတွက်လုံချုံရေးတက်ဖွဲ့ဝင်တွေကိုပြောကြားခဲ့ပါတယ်ခင်ဗျာ